အားလုံးမင်္ဂလာပါ HakVlogs ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကတော့ဒီ vlog ကတော့ကျွန်တော်တို့အရင်တော့လည်းရိုက်ဘူးတဲ့ပုံစံမျိုးနဲ့ခက်ဆင်ဆင်ပေါ့နော်အဲ့လိုမိုးရေထဲမှာမီးတလုံးဖောက်ပြီးတော့ရှေ့ကြည့်နောက်ဝါမိုးတွင်အလှဓာတ်ပုံရိုက်မှာပေါ့နော်ဒေါက်ကီရဲ့ဆောင်းမိုင်းဆိုတော့မော်ဒယ်ကတော့ညီမလာပြည့်ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အခုစကားပြောရလေးရက်ပြီးတော့ BNS လေးကိုပြပြီးတော့ပြမှာပဲဖြစ်ပါတယ်ဆိုတော့ BNS လေးကြည့်ကြည့်ပြီပါကျွန်တော်ပုံနေမှာနောက်ကမီးထိုးတဲ့အဲ့လိုပဲကန်ရှင်ကတော့မောင်မိုးပဲဖြစ်ပါတယ်အဲ့လိုမိုးရီထဲမှာပေါ့နော်ကင်မရာတွေပြက်လာဆိုတော့လေဟိုပြက်ရင်လည်းပြက်မှာပေါ့ဒါပေမဲ့လည်းဓာတ်ပုံလှဝယ်ရေးကြည့်ရဆိုတော့ပစ္စည်းတွေနှစ်မျောမနေနဲ့ပေါ့နော်ပစ္စည်းတွေနှစ်မျောတော့မနှစ်မျောနဲ့ဒါပေမဲ့ရိုးတော့ရိုးသေးပေါ့နော်အဲ့လိုကျွန်တော်တို့သူများဟာပဲယူသုံးနေတယ်ဟုတ်တယ်အခု lighting ဆိုရင်ကျွန်တော်တို့ကိုမင်းတန်းကိုရဲ့ lighting ပေါ့နော်ကျွတ်ဆိုလဲသူ့ရဲ့ကျွတ်ပေါ့နော်ဂျဲဆိုလဲသူ့ရဲ့ဂျဲပေါ့အဲ့လိုကိုပိုင်ပစ္စည်းတွေတော့ယူပြီးတော့မိုးရီထဲမှာမရိုက်နဲ့ပေါ့နော်အဲ့လိုတော့ရှိရပါဘူးအဲ့လိုသူများပစ္စည်းယူပြီးမိုးရီထဲမှာရိုက်ပြက်ရင်လည်းမတိကျအောင်ဆောင်လိုက်ပါအဲ့လိုမျိုးရှူတင်ကပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ကျွန်တော်တို့စံနှလုံးသားအော်ကြီးနဲ့ကျွန်တော်တို့မိုင်ဟဲသွားမှာဖြစ်ပါတယ်ကျွန်တော်တို့ရန်ကင်းကကျွန်တော်တို့ထိုင်နေကြကော်ဖီဆိုင်ပေါ့နော်မိုင်ဟဲကိုအခုသွားနေဖြစ်ပါတယ်လမ်းကြားတွေကသွားတယ်ဆိုရင်တော့အဲ့လိုလက်ဦးမှုရပြီမဟုတ်ဖြတ်လန်းတော့ဘယ်ဖြတ်လန်းမှမကောင်းဘူးဒါပေမဲ့အဲ့လိုကူးတဲ့လူပေါ့နော်အဲ့လိုဒီနောက်နေဆိုနောက်ဆုံးလိုက်ပြီးပြီခေါင်းထိုးစရာမလိုဘူးလို့နောက်ဆုံးမှနှမျောနေတော့ဘင်းလှိမ့်နိုင်မှာတန်ဖိုးရှိတယ်အဲ့လိုဒီရန်ကင်းနောက်ပြီးလမ်းကြားလေးလာပေါ့နော် mini off road ပေါ့အဲ့လိုထိုင်နေကြဘီရောက်ပြီပေါ့နော်ကော်ဖီဆိုင်နေမှာအလုပ်လုပ်တယ်ပေါ့နော်ခုနရဲတဲ့ပုံတွေကိုတခါတည်းကော်ဖီဆိုင်မှာ iPad လေးနဲ့ပြင်မှာပေါ့နော်ဘာမိုးရထဲမှာရိုက်ပြီးမိုးရထဲမှာပြင်လိုက်မှာဟိုထဲမှာစောင့်နေအဲ့ဒါတော့မင်းကင်မရာတော့ရေဆိုခံပေမဲ့ iPad ကတော့ရေဆိုမခံဘူးထင်တယ်你别不老不的。那我再来找一下。要一不然，你就进来。ကျွန်တော်တို့ကိစ္စမပြီးသေးပါဘူးကျွန်တော်ရွှေအောင်မင်သွားအောင်မှာဖြစ်ပါတယ်ကိုမင်းတန်းကိုအဲ့ရသွားနှိုးမှာပေါ့နော်ဘာလို့ဆိုတော့အဲ့ဘက်ကတော့အရန်အိတ်ပါတယ်ဘာဖြစ်ပါတော့ဘယ်ရောက်တော့ပတ်လိုက်တမျက်နှာတယောက်ကြည့်လိုက်တမျက်နှာမင်းကိုလာနှိုးတာဖြစ်ပါတယ်
Finally. Hello. Happy birthday to you. Happy birthday to you. Happy birthday to you. One night. Happy birthday to you. Okay ပါဒါကျွန်တော်တို့ရဲ့မနက်ကနေညနေဒီအိတ်တဲ့ညီကိုပဲဖြစ်ပါတယ်မပေါ့ ကြီးတော့တာဘောင်းမီနဲ့မွေးတာဒီပါပါဘောင်းမီမွေးထားပါဦးကြည့်မလား ready 1 2 3 hey ဒါပါပဲဟွာကျွန်တော်တို့ရဲ့ဒါ random vlog လေးပေါ့နော်ဟိုဘာနော်အဲ့လိုတယောက်နည်းနည်းဟိုမနက်ကနေပြီးညနေဒီအိပ်ပြီးတော့ဂျားထဲမှာမထတဲ့လူတွေကိုဘယ်လိုမျိုးကုတ်ရလဲဆိုတာသိရင်အောက်ကဒီမနက်ကပြန်လာပြန်လာ comment လေးတွေရေးခဲ့ပြီပါနော်မကြီးရပြန်လာမကြီးရပြန်လာတဲ့ထိုင်ပြီးတော့မှနည်းနာလာပြီပေါင်ကြားမှာလည်းနဲတာကြီးမို့ဖကောင်းဝင်ပြောတာကဲအဲ့ဒါပါနော်โอเคအဲ့တော့ဘာပဲ包吧。然后မရှိဘူး